ဗန္ဒလီတိုင်းစင်ကူးမြို့ကိုတော်လိုင်းတပ်ဖွဲ့တွေဆက်လက်သိမ်းပိုက်ထားပြီးစစ်ကောင်စီဘက်ကတော့ရေချောင်းကနေအင်အားဖြည့်တင်းပြီးမြို့ကိုပြန်လည်ရယူဖို့ကြိုးစားနေတယ်လို့သိရပါဗျ။နိုင်ငံလေပိုင်းစီးပွားရေးချက်ချကျတဲ့မန္တလေးမြို့ကနေ54မိုင်သာကွာဝေးတဲ့စင်ကူးမြို့နယ်ကစစ်ကောင်စီစခန်းအားလုံးနဲ့စင်ကူးမြို့ကိုဇွန်လ25ရက်နေ့ကစတင်တိုက်ခိုက်ခဲ့ရမှာပြီးခဲ့တဲ့ဇွန်လ18ရက်နေ့မှာတော့ MTY PDF နဲ့ပူးပေါင်းတပ်တွေကပြီးသက်သိမ်းပိုက်ရရှိခဲ့ပါဗျ။ပြီးခဲ့တဲ့ဇူလိုင်လ20ရက်နေ့မှာမန္တလေးကနေအေရဝတီမြစ်တိုင်းဆန်တက်လာတဲ့စစ်တမော5စီးဟာစင်ကူးအနောက်ဘက်ကန်းစကိုင်းတိုင်းရွှေဘိုခရိုင်တစ်ဖက်ကမ်းမှာကန့်ကပ်ပြီးစင်ကူးကမ်းဘက်ကိုတက်ဖို့ကြိုးပမ်းခဲ့ပေမဲ့တရက်အကြာမှာပဲပြန်လည်ဆုတ်ခွာသွားကြတယ်လို့စင်ကူးဒေသခံတွေကပြောပါရယ်။မြို့နောက်ဘက်မြစ်ကန်းကတဆင့်ဝင်ရောက်ပြီးစင်ကူးရဲစခန်းကိုသိမ်းဖို့စစ်ကောင်စီတပ်တွေကြိုးပမ်းခဲ့ပေမဲ့အထိကိုက်တီနဲ့ပြန်ဆုတ်ခွာသွားရတယ်လို့လည်းဒေသခံတူကပြောပါရယ်။နစရနီကမန္တလေးနေစံတက်လာတာပေါ့နော်။စင်ကူးနေရေချောင်းနဲ့ရောက်တော့ညနေပိုင်းပေါ့6နာရီကျော်9နာရီလောက်ချိန်ဖြစ်မယ်ဗျ။ဝေးရဘက်ကမြကံပေးရှိတဲ့ကြည်ရီကိုလက်နဲ့ကြည်လက်နဲ့ငယ်ကြီးနဲ့ပြစ်သွားတာပေါ့နော်။ဟိုကလေချောင်းကလည်းလုံညုံကြီးလိုက်လာပြောလေ။လေချောင်းနဲ့လည်းပြစ်တာဟောရှိတယ်။တင်မိုးဘောကနေပြစ်တာလည်းရှိတယ်။ဗန်လေးတိုင်းကမြို့တစ်မြို့ကိုပြည်သူ့ကာကွယ်ရေးတပ်တွေလက်ထက်ပထမအဆုံးအကြိမ်လက်လွတ်ဆုံးရှုံးလိုက်ရပြီးတဲ့နောက်စစ်ကောင်စီထိန်းချုပ်မီဒီယာတွေနဲ့ဝါရဖြန့်စာမျက်နှာတွေကစင်ကူးမြို့ကိုပြန်လည်သိမ်းပိုက်နိုင်ပြီလို့ဝါရဖြန့်ဖော်ပြခဲ့ကြပါတယ်။လက်ရှိမှာတော့စင်ကူးတစ်မြို့လုံးကိုတော်လိုင်းတပ်ဖွဲ့တွေကအပြည့်အဝထိန်းချုပ်ထားစေဖြစ်တယ်လို့ MDY PDF ရဲ့ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကဇူလိုင်လ22ရက်နေ့မှာမြန်မာနိုင်ငံကိုပြောပါတယ်။စင်ကူးမြို့နဲ့ပတ်သက်ပြီးလက်ရှိစစ်စင်ရေးတွေကိုမကြမီထုတ်ပြန်သွားမှာဖြစ်ကမြို့အခြေအနေအသေးစိတ်ကိုတော့ထုတ်ပုံပြောဆိုတာတော့မရှိသေးပါဘူး။စင်ကူးမျိုးကိုစစ်ကောင်စီဘက်ကပြန်သိမ်းနိုင်လိုက်ပြီဆိုတာမဟုတ်ပါဘူးဗျ။အဲလက်ရှိချိန်ထိကျွန်တော်တို့စင်ကူးမျိုးကိုအပြည့်အဝထိန်းချုပ်ထားဆဲဖြစ်ပါတယ်။ကျွန်တော်တို့ဝင်မဲ့ကြီးသုံးပါမှရှိတယ်။ဘုံဘုံကျော်တယ်။စင်ကူးမျိုးနဲ့တိုက်ပွဲတွေမှာစစ်တုံးမှ133ကိုဖမ်းဆီးရရှိခဲ့ပြီးအဲ့ဒီထဲမှာစစ်ကောင်စီတပ်ဘက်ကခမာယ903တရင်မူဒုဗိုလ်မှူးကြီးအောင်မင်းကိုစင်ကူးမျိုးနဲ့စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဘုံဘူးအောင်ကျော်စင်တို့အပါအဝင်အရာရှိတွေနဲ့စင်ကူးမျိုးနဲ့ရဲတပ်ဖွဲ့မှရဲမှုကြော်မြင်ဦးလက်ပံလာနေမီရေစကန်2ရဲမှုရွှေသိမ်းမောင်တို့ကိုဖမ်းဆီးရရှိကြောင်းတော်လိုင်းပူပေါင်းတက်တွေကသတင်းထုတ်ပြန်ထားပါတယ်။စင်ကူးမျိုးကိုလက်မလွတ်ရရေးအတွက်အာဏာသိမ်းစစ်ကောင်စီတက်ကလေချောင်းနဲ့လက်နက်ကြီးပစ်ကူအပြင်းထန်သုံးနေတာကြောင့်တမျိုးလုံးမီးလောင်ပျက်စီးမှုတွေရှိနေတယ်လို့လည်းဒေသခံတွေကပြောပါတယ်။စစ်ကောင်စီဟာမြစ်တစ်ဖက်ကမ်းစခိုင်းတိုင်းကြောင်မြောင်းမျိုးနဲ့မခောက်ရွာတက်စကန်တွေကနေတဆင့်လက်နက်ကြီးနဲ့စက်တိုက်ပစ်ခတ်နေပြီးလေချောင်းကနေပစ်ခတ်ပုံကျဲတာတွေလည်းလုပ်ခဲ့တာကြောင့်မျိုးရင်းနေရာအနှံပြားထိခိုက်ပျက်စီးပြီးမီးလောင်ခဲ့ရလို့လည်းသိရပါတယ်။မျိုးသိန်းတိုက်ပွဲပြည်နာစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေချောင်းရဲနေကြောင်းမြို့ကန်အများစုဟာမြို့ကိုပြန်ဝင်ဖို့ခက်ခဲနေကြောင်းလည်းဒေသခံတွေကဆိုပါတယ်။တော့ရောက်ခဲ့ရေဒီစီဟူအဝဲရဲ့ရေရေဘင်းရမကြီးနာစနာတားလေးရေပြည့်စီရတို့မျိုးလုံးပြည့်စီရတို့ဒီစီဟူမျိုးရေရောက်ခဲ့တဲ့ရောက်ခဲ့တဲ့ဖွဲ့တဲ့တို့တို့ကြည့်ရတော့တို့တို့ကြည့်ရရောပေါ့။တဲ့ပိုင်းကြီးရဒီရှိပိုင်းကြီးရတော့ဝင်းမခံလို့ဒီရှင်းလေးလုပ်ရမှာပြီးလို့ဝင်းမခံလို့စင်ကူးမြို့တောင်ဘက်မှာတိုက်ပွဲပြင်းထန်နေတဲ့မတရားမျိုးမြောက်ဘက်မှာကချင်လွတ်လပ်ရေးတပ်မတော် KIA ထိုးစစ်လုပ်နေတဲ့တပိန်ကြီးမြို့နယ်မြို့နယ်နောက်ဘက်ခြမ်းအေရော်ရီမြစ်တပကန်းဟာသခိုင်းတိုင်းရွှေဘိုခရိုင်ကြောင်မြောင်းမြို့တွေတည်ရှိပါတယ်။မန်လီတိုင်းတွင်စစ်စင်ရေးတွေကိုဇွန်လ25ရက်နေ့ကစပြီး MDY PDF ကဦးဆောင်ကထိုးစစ်ဆင်နေပြီးမတရားမျိုးအနည်းကိုလည်းချင်းကပ်နေပြီလို့သိရပါတယ်။မြို့သားညီညွတ်ရေးအစိုးရအန်ယူဂျီက2029စစ်စင်ရေးဒုတိယပိုင်းနဲ့ရှမ်းမန်စစ်စင်ရေးတွေမှာ MDY PDF နဲ့အတူစကိုင်းတိုင်းနဲ့မန္တလေးတိုင်းမှာစုဖွဲ့ထားတဲ့ဗျူဟာနဲ့တပ်ရင်းတွေပါဝင်တိုက်ခိုက်နေတယ်လို့ထုတ်ပြန်ထားပါတယ်။